အိမ်နဲ့မိမတဲ့ဘသူကလူသက်သမားလဲဗျ။ညာဘက်ကြီးအပြင်ထွက်ရှောက်လဲတဲ့သူကဘယ်တယောက်လဲဗျ။ဘယ်အတွဲမှာတဲ့ဖောက်ပြန်နေတဲ့သူရှိနေလဲဗျ။သူတို့သမီးအတူကဘယ်တယောက်လဲဗျ။ကမလေးရဲ့ H ကဘယ်ဝင်ပလေလဲဗျ။ကဲခေါင်းကြီးတို့ရေဒီနေ့ကတော့ညံဆမ်းမင်းကုန်းမှာညံဆမ်းမင်းကုန်းမှာဆိုတဲ့ခေါင်းကြီးတို့အတွက်ညံကောင်းတဲ့သူတွေသာပြဆိုင်နိုင်မှာညံဆမ်းမင်းကုန်းများအပိုင်း20ကိုတင်ဆက်ပြပေးမှာပဲဖြစ်ပါတယ်ရှင်။ဒီနေ့အပိုင်း20မှာဘယ်လိုမျိုးမင်းကုန်းတွေပါဝင်လဲဆိုတော့ကျွန်မနဲ့အတူတူကြည့်လိုက်ကြအောင်ရှင်။ကဲတေချာပြမယ်နော်။လက်ပိုက်နေတဲ့ဖိုးဖိုးကြီးရဲ့မိန်းမကဘယ်တယောက်လဲဗျ။ AP သူ2ယောက်ပေးထားတယ်ကွာခဏလေးခဏခဏလေး။အသက်ပြာကြည့်မယ်ဆိုလို့ရှိရင် A နဲ့ဖိုးဖိုးကြီးနဲ့ရွယ်တူပဲ B ကကျတော့ तू ကလယ်ဆွဲတော့စင်တူနေတယ်ဒါပေမဲ့လယ်ဆွဲစင်တူနေဆိုလယ်ဆွဲစင်တူဝတ်တိုင်းမျိုးသမီးမိန်းမတော့မဖြစ်နိုင်ဘူးကွာအသက်ရရပဲကြည့်မယ်ကွာအေးခေါင်းကြီးတို့ A ပဲကွာအေးဟာဟုတ်ဘူးကွာအဖေကတော့တဲ့ဖိုးဖိုးကြီးနဲ့တူညီတဲ့လယ်ဆွဲနဲ့ဆက်တည်ဝတ်ထားတဲ့ B ပဲဖြစ်ပါတယ်တဲ့ဟာကိုရီးယားအဲ့လွယ်စဲကိုမြင်နေဒါပေမဲ့အသက်ရရကွာနေတော့ကြတော့မရွေးလိုက်မိဘူးနော်ဖိုးဖိုးကြီးကစွန်းနာအေးနော်ကို့အသက်ရရနဲ့ကောင်မလေးနဲ့ဆိုမိုက်တော့မိုက်သေးဟာနော်ညာဘက်ကြီးအပြင်ထွက်ရှောက်လဲတဲ့သူကဘယ်တယောက်လဲဗျ APC သူသုံးအောင်ပေးထားတဲ့ခဏလေးဟာဘီကလည်းအိတ်တာမှာတေရူရွှဲနေတယ်နော်တေရူကြာနေမှာစီကလည်းစပယ်ရှယ်ခဏလေးအာခင်ဗျဒီဥစ္စာ AO ရွေးတယ် AO ရွေးတယ်ဘာဖြစ်လို့လဲဆိုတော့ A ရဲ့စပင်မှာကွာတည့်ရက်ကြီးကပွားနေတေချာတဲ့သူအပြင်ထွက်ပြီးလဲထား A ပါဒီအဖေက A ပါရှင်အဲ့တော့เออว่ะแต่ตู้เนี่ยคางကိုကြည့်လိုက်ပါအမိုက်တွေရှိနေတဲ့အတွက်ညာဘက်အိတ်ခံนี่အပြင်လျှောက်သွားထားတဲ့သူကသူပဲဖြစ်ပါတယ်တဲ့ခေါင်းကြီးတို့မပြောဘူးလားเนาะ तू အမိုက်တွေတောင်မှမဖယ်ရှားနိုင်ဘူးတန်ရှင်းမလုပ်ပါနဲ့တန့်အိတ်ထားတာဘယ်လိုအနေနဲ့ဒီရွေးချယ်မှုကတော့မှန်သွားပြီခေါင်းကြီးတို့မှန်သွားပြီเนาะအတွင်းကြီးအများကြီးမစင်စားဘူးအဖြစ်ရိုးရိုးလေးပဲစင်စားတော့မယ်เนาะဘယ်အတွင်းမှာတဲ့ဖောက်ပြန်နေတဲ့သူရှိနေလဲဗျခဏလေးဒါဘယ်အတွင်းမှာဒီလိုဟာလေးတွေကခဏလေးကောင်လေးတွေရဲ့လေမင်းတွေခဏကိုယ်တွေမှာနှစ်ခဏညရောမရှိဘူးပါ။အေးမရှေ့စပွဲမှာနှစ်ခဏစာနှစ်ခဏပြင်းနေစာရလေးရှိရယ်။ကောင်မလေးရဲ့နှစ်ခဏညနဲ့တူလား။အေးကွာအေးအားကြည့်ပြီးယူလိုက်တာ။အေးဟုတ်တယ်မှန်တယ်တကယ်ကြတေးဥစာမင်းကရမ်းတော့လက်တာကောင်းယူနော်။အေးပါတဲ့သူတို့ရဲ့စပွဲပေါ်ကနှစ်ခဏပြင်းနေတဲ့တီရှူးကိုကြည့်လိုက်ပါ။နှစ်ခဏအယောင်ကတဲ့ကောင်မလေးဆိုးထားတဲ့နှစ်ခဏနဲ့အယောင်မတူတဲ့အတွက်အေးကကောင်လေးကဖောက်ပြန်တာပါ။ကောင်းကြီးတို့နှက်ခန်းကြီးအယောင်တူလားမတူလားတော့မသိဘူးဘလို့နေနေအဲ့ဒီနှက်ခန်းကြီးစာရွက်ကိုကြည့်ပြောရွေးချစ်လိုက်တာရမ်းတုံလိုက်တာပါဒီရမ်းတုံမှုကမှန်ကန်တဲ့ကောင်းကြီးတို့ကောင်းကြီးတို့မှန်လားမသိဘူးနော်ပိုရီကတော့ရမ်းလိုက်တာမှန်သွားပါလေလို့အာတခိုးကဘယ်တယောက်လဲဗျတခိုးကဘယ်တယောက်လဲဒီဘက်ကဆန္နာကလောဟိုဘက်ကကြတော့အုတ်ထုံမာကအာစာအိတ်လေးပါရယ်ဆိုတော့စာပုသမားနေမှာနော်စာပုသမားရဲ့ဆန္နာကလောရင်းနေဆိုကြတော့ဘယ်သူဖြစ်နိုင်လဲပီကွာပီဘာဖြစ်လဲစာပေါ်သမားအင်းကြီးအင်းကြီးပြဲနေရတခိုးကတော့တခိုးတခိုးဟုတ်တယ်ဟာနော်လွယ်ထဲမှာတနေရှိနေတဲ့ဘီကတခိုးပဲဖြစ်ပါတယ်ဗျခဏလေးအဲ့တနက်ကြီးလားအေးကိုရီးယားအဲ့တနက်ကိုမမြင်ဘူးအင်းကြီးပြဲနေရကိုမြင်ပြီးတော့ယူလိုက်တာဘလို့အနေနဲ့အာနော်မှန်တဲ့ကောင်းကြီးတို့မှန်တဲ့ကောင်းကြီးတို့နော်ဟိုတနက်တော့မမြင်ပေမဲ့အပြဲကိုမြင်လိုက်လို့ယူချိုက်တာဘလို့အနေနဲ့ကောင်းကြီးဒီမိကုန်းလည်းမှန်သွားပါပြီလို့နော်ချစ်သူကောင်းလေးရှိတဲ့သူကဘယ်တယောက်လဲဗျ AB သူနှစ်ယောက်ရှိရခဏလေးသားလေလွယ်တဲ့ကောင်ကြီးကိုဒီလိုမေကုန်းနေရာဒီသဘွတ်တန်တို့ဘာလို့ကြည့်သဘွတ်တန်တို့တပတ်ကိုကြည့်လို့အဲ့မယ်အဲ့မယ်ဘီးရဲ့နောက်ကွာသဘွတ်တန်နှစ်ချောင်းကအစိမ့်နဲ့အဝါလေးရှိနေအဲ့တော့ကြတော့အာဘီးမာကချစ်သူကောင်လေးရှိရပဲဖြစ်ပါတယ်ဒီဘီးကောင်ကတော့သိကြတယ်ဘီးပါကောင်ကြီးကိုကြည့်လိုက်နော်ကြည့်လိုက်ဘီးပါတဲ့သူ့ရဲ့အနောက်ကတွားလိုက်တန်ထဲတဲ့ချင်းထဲမှာတဲ့တွားလိုက်တန်နှစ်ချောင်းရှိနေတဲ့အတွက်သူကချစ်သူရှိရဲ့သူပဲဖြစ်ပါတယ်တဲ့ကောင်ကြီးတို့မပြောဘူးလားအဲ့လိုမျိုးချစ်သူတွေမင်းမယ်ဒီလိုမျိုးအခမ်းနဲ့မင်းမယ်ဆိုလို့ချင်းအဲ့လိုနေရတာရှာနော်တပတ်တို့တွားလိုက်တန်လို့ရှာသိကြတယ်အဲ့တပတ်တွေတွားလိုက်တန်နေအပေါ်ရှိနေလို့ကချစ်သူရှိရဲ့လူပဲနော်မှန်တယ်ကောင်ကြီးမှန်တယ်ဒီမျိုးမှန်တယ်မိရဲ့သမီးအစ်စ်ကဘယ်တယောက်လဲဗျအာသမီးပြောတာကိုယုံပါတဲ့သမီးကမိရဲ့သမီးအစ်စ်ပါဒါအေးရပြောတာဘီရကြတော့သူပြောတာကိုမယုံပါနဲ့သမီးကမှတကယ်သမီးအစ်စ်ပါမိရဲ့ဆိုကြခဏလေးမင်းရဲ့တမီးစေကဘယ်လိုလဲဆိုတော့ကောင်မလေးနဲ့ဆိုခဏလေးလေမင်းနေမှာကအသင်းပေါက်တွေကြည့်တာအောင်မယ်စရုပ်တွေပါမျက်ဖြစ်နိုင်လားလို့ဟောမဖြစ်လိုက်ပါဘာရောဘီပါတဲ့အေးရဲ့နားမှာအေးရဲ့ဘီပါတဲ့အေးမကတဲ့နားတက်ဖက်ထဲမှာနရွက်နှစ်ခုရှိနေတယ်သူကလူသားမဖြစ်နိုင်ပါဘူးခဏလေးအဲ့သူတမီးစေကဘီပေါ့အေးရနရွက်နှစ်အေးဟုတ်တယ်နော်နားကနှစ်ဆင်ကြီးဖြစ်နေရဆိုကြတော့အပွားလေးတွေပါလေမဖြစ်နိုင်ဘူးလားမသိဘူးနော်အေးထားပါ तू ကအဲ့လိုဆိုတော့ကြလဲအဲ့လိုပေါ့နော်ဒီမင်းကတော့ဒါမဖြစ်နိုင်နိုင်ဘူးကောင်းကြီးရန်လည်းမတုတ်လိုက်ရအောင်နော်ထားတော့လက်ခံတယ်ပုံထဲမှာရှိရဲ့လူလေးယောက်ထဲမှာတဲ့ဗမ်ပါယာအစ်စ်ဗမ်ပါယာမဟုတ်တဲ့သူကိုရှာပါနားလေး ABCD ကဘယ်သူဖြစ်နိုင်လဲဗမ်ပါယာကသွေးဆက်တွေလည်းပွားမနေဘူးပါနားလေးနောက်ကအရေးတွေကြီးလာမှာဗမ်ပါယာဟုတ်တယ်နောက်ကအရေးတီကောင်းကြီးတီမှာအရေးပါတယ်ကျန်တဲ့လူက3ယောက်ကအရေးမပါဘူးအဖေကတော့အရေးရှိနေတဲ့ဒီပဲဖြစ်ပါတယ်တဲ့
အောင်ကြီးတို့ဗန်ပါယားရဲ့ဆိုလို့တခါပြထားမယ်နော်ဗန်ပါယားမင်းကုန်းရဲ့ဆိုလို့ရှိရင်အရိတ်ကြရှာလိုက်အရိတ်ရှာလိုက်သူတို့ပြီးတော့သူတို့ရဲ့ခနာကောင်မှာသွေးဆက်လေးရှာလိုက်အဲ့လိုမျိုးသွေးဆက်တို့နောက်ကဟိုအရိတ်တို့အရိတ်သွေးဆက်တို့အရိတ်မရှိတဲ့သူကဗန်ပါယားအခုကအရိတ်ရှိနေတဲ့လူဒီဒီခနာလေးဒါတော့လူမေးရနော်သူတို့သမီးအတူကဘယ်တယောက်လဲပြ ABC သုံးမှတ်ပေးထားတယ်အခနာလေးဒီဘက်ကဖဖွားကြီးကဘက်ကဖဖွားကြီးဘီဘီလေးကကြတော့ခေါင်းစုပ်ကတမျိုးကြီးနော်သူခေါင်းဆောင်ညတမျိုးကြီးစီကြီးလိုက်မယ်ကောင်းကြီးတို့အဖေကစီစီဘာဖြစ်လို့လဲဆိုတော့သူ့ရဲ့အောက်ကဖက်နက်ဂျင်းမောင်းမီလားဂျင်းမောင်းမီထွက်နေဘောင်းမီထွက်နေကွာသူတို့သမီးကအဲ့လိုဘောင်းမီထွက်နေတာအကြောင်းမရှိဘူးဘာလို့အဖေကတော့ရေခေါင်းဝင်အောက်မှာလေဂျင်းမောင်းမီကြီးဝတ်ထားတယ်စီပဲဖြစ်ပါတယ်ဗျာဟုတ်တယ်လေကောင်းကြီးတို့ရေနော်ကိုယ့်ရဲ့မင်္ဂလာပွဲကိုအဲ့သူတို့သမီးကဆိုနေမှာအဲ့လိုဂျင်းမောင်းမီကြီးကထွက်နေတဲ့ဟာကြီးဝတ်မထားဘူးကွာဘယ်မှနေဒီကောင်းကြီးတို့ဘောင်းမီလေးကိုမြင်လိုက်လို့မလို့ဒီမင်းကတော့ကျမတို့မှန်သွားပြီရှင်နော်မှန်သွားပါပြီကမလေးရဲ့ H ကဘဲဝင်ပလေးလဲဗျ ABC သူတော့ပေးထားတယ်ဝင်ပလေး3កောင်ရှိတယ်ခဏလေးကောင်မလေးကအင်ကြီးအနီဝတ်ထားတယ်သူရဲ့မိအိမ်ဒီပေါ်မှာပဝါစားအနီလေးခဏလေးအေးမအနီ B C ဆိုတာကောင်ကြီးတို့အေးပဝါစားကိုကြည့်လိုက်အနီချင်းဆိုတော့ကြာတော့အာသူတို့မှာတူညီရဲ့ဟာလေးတစ်ခုရှိနေရကွာအဲ့တော့အဲ့ရောက်အေးဝဲယူတာအေးဘာလို့အနီရောက်စနူပဝါရှိတဲ့အေးကကောင်မလေးရဲ့ expert ဖြစ်ပါတယ်တဲ့ကောင်ကြီးတို့မပြောဘူးလားเนาะဒီလိုမျိုးမေးခွန်းနေဆိုလို့ရှင်လေသူတို့စီမှာဟိုဘာတွေတူညီနေလဲလို့ရွေးလိုက်နောက်ပြီးတော့ဒီတက်တူးတွေဘာတွေရှိလားလို့အဲ့လိုမျိုးရွေးလိုက်အဲ့လိုမျိုးရွေးလိုက်အဲ့ဆိုလို့ရှင်လုံးဝအဖေကွတ်တိလုံးဝမမားစရာဘူးเนาะဘဝမှန်းနေရဆိုလေကကြီးအားရှိတယ်။အိမ်နဲ့မိမတဲ့ဘသူကလူတသမားလဲပြခဏလေး။ကောင်းရဒီဥစ္စာကိုလဲအစိတ်ပလင်းရှိတဲ့ဘီကိုပဲရွေးမယ်နော်အစိတ်ပလင်းရှိတဲ့ဘီကိုပဲရွေးမယ်။ဟောအေးကိုပဲရွေးမယ်ပြောလေး sorry နော်အစိတ်ပလင်းသူ့ရဲ့ဇဝဲပေါ်မှာကွာအဲ့မဲ့ဟိုပါဖြော်ရီကွက်တင်တယ်လေးမှာဟိုအစိတ်ပလင်းအဲ့ရတော့အေးပါအဖေကအေးရဘာရတော့အေးပါတဲ့သူ့ရဲ့ရှေ့ဇပွဲပေါ်မှာတဲ့အစိတ်ပလင်းရှိနေပြီဟင်းထဲမှာလည်းအစိတ်တွေထွက်နေတဲ့အတွက်သူကလူသက်သမားပဲဖြစ်ပါတယ်။ကောင်းကြီးတို့မပြောဘူးလား။သူဟင်းပွဲထဲကိုအစိတ်ထည့်ရတာမမျိုးဒါပေမဲ့အစိတ်ပလင်းမြင်လို့မဟုတ်လို့အဲ့အေးကိုရွေးချက်လိုက်တာပါ။ဘလို့နဲ့ဒီရွေးချက်မှုလဲမှန်ပါတယ်ရှင်။မှန်ပါတယ်။ဒါမင်းကိုတော်မယ်။ဘဘရဲ့အစိတ်ကဘယ်တယောက်လဲပြလာပြန်ပြီဘဘရဲ့အစိတ်ခဏလေး။ဘဘရဲ့အစိတ်ကခိုင်းခိုင်းလေဘဘရဲ့အစိတ်ကခုနကကောင်းကြီးတို့အရေးလို့ပြောရယ်နော်။ဟိုမှာဒီမှာကြည့်လိုက်အေးမအောက်မှာမဲမဲရှိတယ်ဘီမကကျတော့သူ့ရဲ့ချောင်းနှစ်ချောင်းရှိတယ်စီမကဘာမှမရှိဘူးအဲ့ဒါကြောင့်မလို့ဘမရဲ့အစစ်ကခေါင်းကြီးကြီးစီပဲဖြစ်ပါတယ်စီကိုရွေးချက်ပါတယ်ရှင်စီကိုရွေးချက်ပါတယ်ဒီမင်းကလည်းမလွဲဘူးခေါင်းကြီးတို့မလဲဘူးပြောရင်တော့ခေါင်းကြီးတို့မလွဲဘူးလို့ပြောရင်တော့ဘာရင်အဖေကစီပါတဲ့တခြားသူတွေလိုမျိုးအရေးရှိမနေတဲ့သူကဘမရဲ့အစစ်ပဲဖြစ်ပါတယ်ခေါင်းကြီးတို့မပြောဘူးလားနော်ဘမရဲ့ဆိုလို့ချင်းသွေးဆက်တို့အရေးတို့ပဲကြည်ပါလို့နော်မှန်တယ်ဒီမင်းကလည်းတူနာပြူအတူကဘယ်တယောက်လဲပြခဏလေးတူနာပြူအတူကခဏလေးတူနာပြူဆိုလို့ရှင်လဲဝန်ထမ်းကကိုကြီးဝန်ထမ်းကကိုရှိခဏလေးအေးဝန်ထမ်းကကသူနဲ့တူတယ်ကွာဘီကဝန်ထမ်းကကတူတယ်စမင်ကီတူတယ်စီကစီကဝန်ထမ်းစီကွာစီအတူစီသူ့ဝန်ထမ်းကကသူနဲ့ပုံစံမတူအဲကြောင့်မလို့စီကိုရွေးချက်လိုက်တယ်စီအဲ့တော့အဖေကတော့အေးနဲ့ပုံစံဝန်ထမ်းကကိုဆွဲထားတယ်စီပဲဖြစ်ပါတယ်တဲ့ခေါင်းကြီးအဖေကတော့မှန်တယ်နော်ခဏလေးအေးဟုတ်တယ်ဟာဘီနဲ့စီနဲ့ကဝန်ထမ်းကကမျက်မှန်ပါနေဆိုကြအဲ့တူတာတော့မတွေ့ဘူးဒါပေမဲ့အဲ့စီနဲ့ဝန်ထမ်းကနဲ့မတူဘူးဆိုတာသိလို့မလို့ရွေးချက်တယ်ကဲညံစမ်းမေကုန်းတင်းကခေါင်းကြီးတို့ရေမေကုန်းနေဘယ်တစ်ခုစီဖြူစနိုင်ကလည်းကိုမမမင်္ဂပေးကြပါအောင်ရှင်ကဲဒီနေ့တက္ကရာလေးလောက်ပါပဲခေါင်းကြီးတို့နောက်နေ့မှဒီထက်ပိုမိုကောင်းဝင်တဲ့ဗီဒီယိုနဲ့ပြန်လာခဲ့ပါမယ်ရှင်အားလုံးပဲဘိုင်ဘိုင်ပါ